Mingla dinero computer vision fine ton to mi jono program sa yi me yin thing kan la no C++ နဲ့ပြတာအခု fine 3နဲ့ပြမှာ fine 3နဲ့ဘာလို့မှာလဲဆိုတော့ image processing library ကိုကျွန်တော်တို့သုံးပြီးတော့ပုံတစ်ပုံကို read လုပ်မယ်ကြည့်မယ်ဒါလေးပါပဲเนาะကဲအခုတော့အဲ့တော့ပထမဆုံး import CV2 ဆိုတဲ့ computer vision open CV library ကို import လုပ်မယ်ပြီးရင်ကျွန်တော်တို့ main program တစ်ခုရေးရအောင်เนาะ main program တစ်ခုရေးမယ်ပြီးရင်အောက်မှာကျွန်တော်တို့က if เนาะ module check တဲ့အရာဒါက open CV မဟုတ်ပါဘူးဒါက file 3မှာเนาะ file 3 program ရဲ့ရှင်းထုံးမှာဒါကဘာလုပ်တာလဲဆိုတော့ module စစ်တဲ့နေရာမှာသုံးပါတယ် developer module ရေးပြီးရင်တခြား program နဲ့ထည့်ပြီးတော့ import လုပ်ပြီးရေးမယ်ဆိုလို့ရှိရင်အဲ့လိုစစ်ဆေးလို့ရတယ်လို့ဒီကိုရေးတဲ့ program ထဲမှာပဲ program run စီခြင်းတဲ့အခါကျတော့ဒီလိုမျိုးလေးရေးပါတယ်ဒါဆိုရင် main function ကို run ပါပြီကျွန်တော်ဒီ main ထဲမှာရေးပါမယ် file 3 programming တော့ကိုလေးလာသိတယ်မှာအခုတော့ကျွန်တော်တို့က image read နဲ့ကျွန်တော်တို့ mat object တစ်ခုကိုကျွန်တော်တို့ဖန်တီးမယ်ပြီး read လုပ်ပြီးတော့ matrix ကိုကျွန်တော်တို့ထည့်လိုက်မယ်ဆိုတော့အခါကျတော့ပထမဆုံး image patch တစ်ခုကိုကျွန်တော်တို့ရင်ဖန်တီးအောင် image patch ကတော့ဒီမှာကျွန်တော် computer မှာhome ထဲမှာ desktop ထဲမှာကျွန်တော် blue ဆိုတော့ wallpaper file လေးတစ် file ထည့်ထားတယ် jpeg file ပေါ့နော်တကယ်တော့ဒီ data key လေးမဟုတ်ဘူးတကယ်တော့ home username မှာဟုတ်ပြီဒါ file patch မှာဘာမှမထူးဆန်းပါဘူးအဲ့တော့ကျွန်တော်တို့ပြီးတော့အခု mat object တစ်ခုတည်ဆောက်မယ် file 3မို့လို့ရပါတယ် image ပဲရေးတာ image 1ပဲရေးတာရပြီကျွန်တော် cv2.im read ဆိုကျွန်တော်ခုန patch တစ်ခုပေါ်ရေးခဲ့တဲ့ patch ကိုကျွန်တော်ပြန်ထည့်ပေးမယ်ပြီးတော့second argument ဖြစ်1ကိုကျွန်တော်ထည့်ပေးမယ်1ကိုဘာကြောင့်ထည့်လဲ0ကိုဘာကြောင့်ထည့်လဲဆိုတော့ကျွန်တော်တို့ပြီးရင်ကြည့်ကြည့်အောင်အဲ့ခါကျတော့အခုဒီမှာ read လိုက်ပြီးကျွန်တော်တို့ image show နဲ့ကျွန်တော်တို့ကြည့်ရမယ် cv2.im show နော်အဲ့တော့ကျွန်တော်တို့နာမည်ပေးမယ်1ဆိုတဲ့နာမည်ပေးမယ်ပြီးတော့ကျွန်တော်တို့ mg1 ဆိုပြီးတော့ကျွန်တော်ထည့်မယ်နော်ပြီးရင်ကျွန်တော်တို့က escape နေလိုက်ရင်ရက်တော့အောင်လို့ကျွန်တော်တို့ cv2 wait key ရေးမယ်ပြီးရင်တော့ cv2 ဒီ window ကိုပြန်ဖြတ်မယ် destroy all window လေးရတယ် destroy window ဆိုရင်တော့နာမည်တစ်ခုချင်းစီဖြတ်မှာတော့နာမည်ပြန်မှန်မှန်ကန်ကန်နဲ့ပေးဖို့လိုပါတယ်အဲ့ခါကျတော့ကျွန်တော်တို့ဒီကောင်ကိုစစ်ဆေးကြည့်အောင်အဲ့တော့ဒီမှာကျွန်တော်ရေးတဲ့1ဆိုတဲ့ file 3 program ပဲ program ကို1ကြည့်မယ် run ကြည့်မယ် file 3 1.5 okay ဒါဆိုရင်ကျွန်တော်တို့ဒီ quick ကိုပိတ်လိုက်မယ်အဲ့ဒါဆိုရင်ဒါကျွန်တော်တို့ခုန1ဆိုတဲ့ကောင်လေးပေါ်ပါပြီ escape နှိပ်လိုက်တယ်ဒါဆို program ဒီရက်သွားတယ်အဲ့ခါကျတော့အခုကျွန်တော်တို့ပုံကိုကြည့်တက်ပြီဆိုရင်တခြားကျွန်တော်တို့ကြည့်စရာအနေနဲ့ကဲတော့ကျွန်တော်တို့ဟုတ်ပြီ print ပုံကိုကြည့်လိုက်တာတော့ဟုတ်ပြီဒါပေမဲ့ develop လုပ်ဖို့အတွက်ကျွန်တော်တို့ဒီပုံကို mat object ကို mg1 ကိုကျွန်တော်တို့ကြည့်ရှင်သေးတယ်အဲ့တော့ကြည့်ရှင်သေးတယ်ဆိုတော့ကျွန်တော် run ကြည့်မယ် run ကြည့်တဲ့အခါကျတော့ဒီပုံကိုဘာထွက်လာ 1.5 တော့ run ကြည့်ဒီမှာ matrix ထွက်လာတယ်တွေ့လားဒီမှာ matrix ထွက်လာတယ် matrix ဒီမှာဟိုမှာဘလူးပုံစံနဲ့ထွက်လာတော့1.6 1.59 1.46ရှိတယ်ဒါတွေကဘာတွေလဲဒါတွေကကျွန်တော်ပြောတယ် RGB red green blue to channel 3ခုအတွက်ပါပဲဒါမှမဟုတ်ဒီမှာတော့ BGR ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီခြာရဲ့ type ကိုကျွန်တော်တို့သိချင်တယ်ဒါကတော့ဟို debug လုပ်မဲ့ process တွေအတွက်ကိုဟိုအဆင်ပြေအောင်လို့တခါတည်းပြထားတာဟာပေါ့အခုကျွန်တော်တို့ဒီမှာ print ကိုကျွန်တော်တို့ထုတ်ပြတယ်နောက်တစ်ခုကကျွန်တော်တို့ data type ကိုကြည့်ချင်တယ်ဒီ image 1ကဘာ type တော့ print type 1ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်တစ်ခါထပ် run ကြည့်မယ်ဟုတ်ပြီ number anti array and dimensional array type ပါခွဲကိုပြန်ပိတ်မယ်နောက်တော့ကျွန်တော်တို့အများကြီးကြည့်လို့ရသေးတယ်ဒီမှာတော့ကျွန်တော်ဟိုလွယ်တဲ့ဟာလေးတွေပဲကျွန်တော်ပြသွားမယ်နောက်မှတစ်ဖြည်းဖြည်းလေ့လာကြရင် image 1ရဲ့ကျွန်တော်တို့က data type ကိုကြည့်ချင်တယ် data type ကိုကြည့်ချင်တယ်ဒါဆိုရင်နောက်တစ်ခါထပ် run တယ် unsigned integer 8เนาะ8 bit
bit depth ရှိတဲ့ပုံပေါ့နော်0ကနေ 255ဆိုတော့8 bit depth ရှိတယ်ဒီခုန RGB channel 3ခုကတစ်ခုချင်းစီရဲ့တန်ဖိုးက0ကနေ255အတွင်းရှိတယ်အဲ့အခါကျတော့သူက8 bit depth unsigned integer 8 bit depth ပေါ့နော်ဟုတ်ပြီနောက်ကျွန်တော်တို့ဗာကြည့်လို့ရသေး shape တွေ size တွေကျွန်တော်တို့ကြည့်လို့ရသေးတယ်ကျွန်တော်တစ်ခါလေးပဲရေးသွားမယ် print one dot shape print site ဟုတ်ပြီကျွန်တော်တို့အဲ့ဒါ program ကိုနောက်တစ်ခေါက်ထပ် run မယ်အခါ run တဲ့ခါကျတော့အခုဒီမှာ unsigned integer တွေ့ပြီအခုဒီမှာ height ရဲ့ width ရဲ့နောက်တစ်ခုက channel ရဲ့ကျွန်တော်တို့တွေ့ရမယ်တွေ့ရတော့ခါကျတော့ဒီက size အောက်ကဟာတော့ image 1.size ပါ size ပါဒီ1089နဲ့ဒါ wallpaper ပုံဆိုတော့သူက resolution များတယ်1089နဲ့1439နဲ့3နဲ့ကိုမြှောက်ကြည့်လိုက်ရင်မိတ်ဆွေတို့46583943ဆိုတဲ့ပုံရင် size ဖြစ်တဲ့အဖြေကိုရမယ်ဒါကတော့နောက်ွယ်မှာရှိတဲ့စက်ကမြင်နေတဲ့သူကနန်းတွေပဲမြင်တယ်ဆိုတော့သူ့ရဲ့ metric နဲ့ဒီဟာတွေကိုကင်တွယ်ဖို့အတွက်အခြေခံ debug လုပ်တဲ့ဟာကိုပြတာပါနောက်ပိုင်းတော့ကျွန်တော်သင်ခန်းစာကိုခတ်တော့ပဲသွားမယ်လိုက်နိုင်အောင်လိုက်ကြပါ